ရေကြီးတာတော့လက်ရှိမွေးချိန်လက်မများတယ်များတဲ့အတွက်အဲဒီတောင်ကြရည်တွေအဲကျိုးဝိုင်းတွင်တောင်ကြရည်တွေကဒီပေါင်းနယ်ရဲ့အဲ6နေမြောင်းနေတဲ့ကိုစီးဝင်လာတယ်စီးဝင်လာတဲ့အတွက်ဒီလေတွေအဲဆဲပေါင်းတွေခံတယ်ဆဲပေါင်းတွေခံတဲ့အတွက်ဆဲပေါင်းတွေဖြတ်ကျော်စီးတဲ့အတွက်ဆဲပေါင်းတွေလည်းကျိုးတယ်ဆဲပေါင်းတွေကျိုးတဲ့အပြင်ကိုကျွန်တော်တို့ဒီရေနှုတ်အားအဲစီးလာတဲ့ရေနဲ့ရေနှုတ်အားနဲတဲ့အပေါ်မှာကျွန်တော်တို့ဒီပေါင်းနယ်ကအဲရေကြီးမှုစတင်ဖြစ်ပေါ်လာတာပေါ့အဲလေတွေယာတွေပဲခင်းနေတော့အဲနေငယ်တော့ကျွန်တော်တို့ပျက်စီးဆုံးရှုံးမှုရှိတယ်။ဒါပေမဲ့ရေကြီးမှုမကြဘူးဆိုရင်တော့ပျက်စီးဆုံးရှုံးမှုနည်းနိုင်တယ်။ရေကြီးမှုကကြာရှည်ဖြစ်လာမယ်ဆိုလို့ရှိရင်တော့ပျက်စီးဆုံးရှုံးမှုများလာနိုင်တယ်။ကုညီဆောင်ရွက်ပေးနေတဲ့အပိုင်းကတော့လက်ရှိအနေနဲ့ကအဲကျွန်တော်တို့ဒီအဝိစာကိစ္စတွေပါတယ်လားလှူမယ်လို့ပြောအဝိစာကိစ္စတွေကတော့ကျွန်တော်တို့လက်တလောပျက်စီးဆုံးရှုံးမှုအားနည်းတဲ့အတွက်ကျွန်တော်တို့အဝိစာကိစ္စတွေတော့ဟိုကျွန်တော်တို့အလှူမခံမဲနဲ့လက်ရှိတော့ကျွန်တော်တို့ထမင်းထုတ်တို့လက်ရှိစားဖို့ထမင်းတုံးเนี่ยကျွန်တော်တို့ရေးတန်တွေကိုအဲလက်ရှိကျွန်တော်တို့ဖြစ်ပွားတဲ့ကြီးဝါတွေကိုအဲဖြန့်ဝေပေးနေတာရှိပါတယ်အဲအသွားရေးလိုက်လက်ရှိအခက်ခဲရှိတဲ့နေရာတော့ပန်းသင်းမင်းကြီးဝါတော့သွားရေးလိုက်အတွက်အတင်းနဲ့အခက်ခဲရှိတယ်အဲအဲ့ဒီကြီးဝါတွေကိုတော့အနာနီကြီးဝါတွေကကိုညီပန်းပိုးတာတွေလည်းရှိတယ်လို့ကျွန်တော်တို့ဒီမျိုးဘော်ကပရာဟိတာတွေလည်းမဖြစ်မျိုးဘော်ပရာဟိတာနဲ့ဒီကျွန်တော်တို့မြန်မာနိုင်ငံအတွင်းကပရာဟိတာအဖွဲ့တွေကမဖြစ်မနေသွားရောက်ပြီးတော့ကိုညီပြီးတော့အဲမဖြစ်မနေသွားตั้วหยอดปุญญีနေတဲ့အပိုင်းတွေတွေ့ရပါတယ်ဗျအဲမနေ့တုန်းကစည်ရင်အရာပဲပြောရမယ်ဆိုရင်တော့မနေ့တုန်းကတော့ကျွန်တော်တို့ရှစ်အုပ်စုပဲကျွန်တော်တို့ရေကြီးတဲ့စည်ရင်တက်သေးတယ်ဒီနေ့ကတော့ကျွန်တော်တို့အဲများလာနိုင်တယ်များလာနိုင်တယ်ဒီတောင်ပေါ်ရေကအခုလက်ရှိဆိုရင်မြို့ပေါ်ကိုစရောက်ရောက်ပြီဆိုတော့မြို့ပေါ်နဲ့အနီးနားတဝိုက်ကျေးရွာတွေအားလုံးကိုကျွန်တော်တို့ဒီရေကြီးမှုတွေဖြစ်ပေါ်နေတယ်ဗောအဲ့ဒါကတော့မိုးရွာလို့ရှိရင်တော့ဆက်ကြီးဖို့အခြေအနေရှိရဲ့မိုးတိတ်မိုးရံမိုးရွာမှုအားနည်းမယ်ဆိုလို့ရှိရင်တော့ကျွန်တော်တောင်ပေါ်မှာမိုးရွာမှုအားနည်းမယ်ဆိုတော့ကျွန်တော်ဆက်ကြီးဖို့လာလာအဲမရှိပါဘူးဗျ။စာတင်ကျောင်းကတော့မြို့ပေါ်ကျောင်းတွေပိတ်ထားတဲ့အခြေအနေရှိပါတယ်ဗျ။ရေကြီးတဲ့ကျေးရွာတွေမှာလည်းပဲကျွန်တော်တို့အဲစာတင်ကျောင်းတွေပိတ်ထားပါတယ်ဗျ။ကလေးတွေရဲ့ကျန်းမာရေးအခြေအနေအတွက်ပိတ်ထားခြင်းဖြစ်ပါတယ်။ဒီပေါင်းတဲ့မြို့နယ်ပတ်သက်ပြီးတော့ပေါင်းတဲ့မြို့နယ်မှာကျွန်တော်တို့ drainage system တစ်ခုဒီပဲခူးတိုင်း28မြို့နယ်မှာပေါင်းတဲ့မြို့နယ်ရေကြီးနေမြို့မှုမဖြစ်စေရအတွက် drainage system တစ်ခုကိုကျွန်တော်တို့ကျွန်တော်တို့16ဆက်ခွန်ကလေးကစတင်ပြီးတော့အကောင့်ထပ်ဖို့ပြီးတော့ကျွန်တော်တို့တိုင်းဒေသကြီးအစိုးရအဖွဲ့ကိုကျွန်တော်တို့တင်ပြထားတယ်တင်ပြထားတယ်ကျွန်တော်တို့ royal နေနဲ့စနစ်တကျပညာရှင်နေနဲ့ပူးပေါင်းပြီးတော့မြို့ပေါ်ပညာရှင်နေနဲ့ပူးပေါင်းပြီးတော့တင်ပြထားတယ်အဲ့ဒီအခြေအနေကတော့ဒီတိုင်းဒေသကြီးအစိုးရရဲ့ဘဏ္ဍာငွေရရှိမှုမှာမူတည်ပြီးတော့ကျွန်တော်တို့ဆက်လက်ပြီးတော့ဒီမြို့ပေါ်ရေကြီးရေချမ်းမှုကင်းစင်ရေးအတွက်ရေကြီးရေချမ်းမှုရောနေသွားရေးအတွက်တော့ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားမှာပေါ့ဗျတိုက်တွန်းသွားမှာပေါ့အစိုးရ